မင်္ဂလာပါခင်ဗျာ AOD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့အကျန်းဖတ်စစ်စင်ရေးနဲ့ငြိမ်းချမ်းရေးရမှာမဟုတ်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီမုံလိုင်ခတ်စစ်ဆောင်စခန်းတိုက်ခိုက်ခံရတဲ့တည်င်းတွေပြန့်နှံ့နေတဲ့တစ်ချိန်တည်းမှာပဲလားစစ်ကောင်စီကဒီဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ရန်အောင်စိုးတို့ကိုလားဒီအဂရိဆွဆွဲချက်တွေနဲ့ထောင်ဒဏ်တွေချမှတ်လိုက်ပြီးဆိုပြီးတော့တည်င်းထုတ်ပြန်လာတာတွေ့ရပါတယ်ဆိုတော့ဒီတည်င်းနဲ့ပတ်သက်ပြီးတော့ဝိသမလောဘသားတွေကိုဟုတ်ပါတယ်ဝိသမလောဘသားတွေကိုသူတို့စပြီးတော့ပြစ်ပေးတာပေါ့နော်ဆိုတော့နောက်ဆုံးပိတ်ကျွန်တော်တို့အိုက်ကိစ္စနဲ့ပတ်သက်ဆွေးနွေးကြတာရှိတယ်ဘာလဲဆိုတော့ကျွန်တော်တခုမမတ်ရပြောခဲ့တာရှိပါတယ်နောက်ဆုံးပိတ်ကြတော့ရွှေသမင်ဘယ်အထွက်မင်းကြီးတာထွက်ဆိုတဲ့ပုံစံလိုပဲပြောခဲ့တဲ့စကားလိုပဲနောက်ဆုံးပိတ်ကြတော့ဒီစစ်ကောင်စီတွေကတကယ်လူကြီးပိုင်းနေရပဲတကယ်တော့အားဒီလိုက်စားမှုတွေပြီးတော့မိမိရဲ့အခွင့်အာဏာကိုအသုံးချပြီးတော့ကိုကြိုးစည်းပွားရှာတာတွေကိုသူတို့ပဲလှုပ်ဆောင်နေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်နောက်တစ်ခုကတော့အခုဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုပြစ်ဒဏ်ချခဲ့တယ်တကျုံချခဲ့တာလည်းနှစ်ပေါင်း20ပေါ့နော်အဲ့ပေါင်း20ကလည်းစစ်ခွန်ရုံနဲ့ချခဲ့တာဆိုတော့စစ်ခွန်ရုံကနေကတော့အပေါင်းတို့အမြောက်စားလုပ်လို့ရတယ်ဆိုတော့သဘောကတော့နောက်လာမယ့်နှစ်တွေမှာလုံခြုံချမ်းသာရေးပေးခြင်းတက်ချုပ်ကိုယ်တိုင်ကနေပေးလို့ရတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဟလာပြင်မာလဲဝေဖန်မှုတွေအများကြီးရှိနေကြပါတယ်ဒါကတော့ဟလာဒီသူတို့ဒီပေးတဲ့ပြစ်ဒဏ်တွေဟာအရန်ကိုပေါ့လွန်းနေနဲလွန်းနေလို့ပြောနေတာတွေရှိတယ်လို့မျိုးတခိုးကြီးကနေတခိုးလေးကိုဒီလုတ်ပြနေတယ်ဆိုတဲ့ပုံစံမျိုးဆွဲရတော့ခင်ဗျာကိုကျော်ကဆွဲရတာတခိုးကြီးကနေတခိုးလေးကိုဒါလွန်ခဲ့တဲ့ဒီနိုင်ပိုင်းကပဲဒီစစ်သားစစ်ဗိုလ် CDM တယောက်ကိုကျွန်တော်တို့မေးတဲ့အချိန်မှာ तू ကပြောတဲ့အသုံးနှုန်းပေါ့လေဒါကိုကျွန်တော်ပြန်ပြောပြဟုတ်ပါပြီဒါကုတ်ပေါ့နော်ဒါပြန်ပြောတာတခိုးကြီးကနေတခိုးလေးကိုဟဲ့လားဝိသမလောဘသားတွေဆိုတော့အခုစားကဒီအမှုတွေကိုတော့ကျွန်တော်တို့ပြည်သူအနေနဲ့တည်ဝင်မရှိဘူးနိုင်ငံတကာလည်းကောက်ပါလို့မရဘူးဒေါ်ဆန်းစုကြည်တို့အပါမဲ့တခြားအမှုတွေဆိုရင်တော့ဟာလာထောင်ဒဏ်အနည်းဆုံးနှစ်ပေါင်း350အထိချခဲ့တဲ့မျိုးတွေရှိတယ်ပေါ့နော်အခုတော့တကျွန်းနှစ်ပေါင်း20ချခဲ့တယ်မကြခင်နဲ့လွတ်သွားနိုင်တာပေါ့ဒီမတိုင်ခင်ညအောက်တိုဘာလ9ရက်နေ့ည7:00နာရီခွဲလောက်မှာလာဒီကချင်လွတ်လပ်ရေးအဖွဲ့ KIO ရဲ့ဒီထိန်းချုပ်နယ်မြေဖြစ်တဲ့ဒီလိုင်ဇာမြို့ရဲ့အနီးမှာရှိတဲ့ဒီစစ်ဆောင်စခန်းပေါ့နော်မုံလိုင်ခက်စစ်ဆောင်စခန်းကိုပောက်ကွဲအားပြင်းထန်တဲ့လက်နက်ကြီးတွေနဲ့တိုက်ခိုက်ခံခဲ့ရတာရှိပါတယ်ဒီတိုက်ခိုက်ခံရမှုမှာဆိုလို့ရှိရင်လာဒီအမျိုးသမီးတွေနဲ့လာရင်ခွင်ပိုက်ကလေးတွေအပါဝင်နေအများပြားပျက်စီးသွားတာကိုကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့ဆိုတော့ဒီဒုက္ခသည်စခန်းကတော့ကျွန်တော်နားလဲတာတော့တရုတ်မြန်မာနယ်စပ်မှာရှိတယ်ပြီးတော့တေဆုံးသူကတော့29လို့ကျွန်တော်တို့သိထားတယ်ပေါ့နော်ဒဏ်ရာရသူကတော့50ကျော်တယ်နော်အဲ့ထက်မှာတေဆုံးသူထဲမှာတော့17ကလေး15ယောက်ကတော့အမျိုးသမီးလို့ကျွန်တော်တို့သိရတယ်ဆိုတော့သိရတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဟလာ American Canada UK စတဲ့နိုင်ငံတွေကနေပြစ်တင်ရှုတ်ချတာတွေ့ရတယ်လို့ချမ်းဖတ်မှုတွေကိုချက်ချင်းရပ်တန့်မှုပြောခဲ့တယ်ပြီးတော့စစ်ကောင်စီအနေနဲ့နိုင်ငံတကာဥပဒေတွေကိုလိုက်နာဖို့ပြောခဲ့တာရှိတယ်ပြီးတော့အရသာပြစ်မှတ်တွေကိုပြစ်မှတ်မထားဖို့စစ်ကောင်စီကိုတတိထပ်ပေးတာကျွန်တော်တို့တွေ့ရတယ်ပြီးတော့လူသားချင်းစာနာမှုထောက်ပံ့မှုတွေကိုချက်ချင်းအပြည့်အဝအကူအညီပေးဖို့ဆိုတဲ့အချက်တွေကိုစစ်ကောင်စီကိုတောင်းဆိုခဲ့တာကျွန်တော်တွေ့ရပါတယ်ဆိုတော့အဲ့ဒီမှာထူးခြားဆုံးကတော့တရုတ်နိုင်ငံခြားရေးဝန်ကြီးဌာနကပြောရေးဆိုခွင့်ရှိသူအထွက်ပြီးဒီဖြစ်စဉ်ကိုပြောခဲ့တာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီပောက်ကွဲမှုဖြစ်စဉ်ကတရုတ်မြန်မာနယ်စပ်မှာဖြစ်ခဲ့တာဖြစ်တယ်။လွန်ခဲ့တဲ့လတွေကတည်းကဇူလိုင်လကတည်းကမြန်မာစစ်ကောင်စီကနေပြီးတော့လိုင်ဇာကိုထိုးစစ်ဆင်နေခဲ့တာဖြစ်တယ်။အဲ့ဒီအချိန်ကတည်းကတရုတ်ဘက်ကလည်းဒီကိစ္စကိုစောင့်ကြည့်နေတယ်မြန်မာစစ်ကောင်စီကလေမြန်သုံးမဲ့ကိစ္စလက်နက်ကြီးသုံးနေတဲ့ကိစ္စတွေသူအချိန်ချင်းတတိပေးခဲ့တာရှိတယ်လို့ကျွန်တော်နားလည်ထားပါတယ်ဒီတစ်ခေါက်မှာတော့တရုတ်နိုင်ငံရဲ့ဝန်ကြီးဌာနကိုယ်တိုင်ပြောဆိုခွင့်ရှိသူကိုယ်တိုင်ကဒီကိစ္စကသူတို့အောင်စိုက်ပြီးစောင့်ကြည့်နေတဲ့အကြောင်းမြန်မာပြည်မှာဖြစ်နေတဲ့လက်နက်ကန်ပဋိပက္ခကိုတိုင်ပင်ဆွေးနွေးတဲ့နီးလန်းတွေနဲ့ဖြည့်ရှင်းဖို့ငင်းငင်းတဲ့နီးလန်းတွေနဲ့ဖြည့်ရှင်းဖို့အခြေအနေတွေပို့ပြီးဆိုးရောက်မလာအောင်ထိမ့်သိမ့်မှုဆိုတာမျိုးတိုက်တွန်းပြောကြားခဲ့တာတွေ့ရဒါကထူးခြားမှုရှိတယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့တစ်ချိန်တည်းမှာပဲအဲ့ညတိုက်ခိုက်မှုတစ်ချိန်တည်းမှာပဲပေါ့လေဒီလိုင်ဇာနားမှာရှိတဲ့ AA ရဲ့ဒီကင်းစခန်းတစ်ခုလည်းလက်နက်ကြီးနဲ့အချိန်နဲ့တိုက်ခိုက်ခံခဲ့ရတယ်ရှိပါအဲ့မှာဆိုလို့ရှိရင် AA ရဲ့ရဲဘော်တူကြာဆုံးသွားတယ်လို့မျိုးဒီ10ဦးတန်ရတယ်ဆိုပြီးတော့ AA ဘက်ကကျွန်တော်တို့ AR အတီးပြုတ်ထားတာရှိတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းဒီ KNO ပါဝင်ကချင်ပြည်သူတွေနဲ့အတူတူဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့
ဒီတရားမျှတရေးရရှိအောင်လှုပ်ဆောင်သွားမယ်လို့ AA ဘက်ကပြောတယ်ဒါပေမဲ့ဘယ်လိုပုံစံမျိုးနဲ့လုပ်မယ်ဆိုတာတော့ရှင်းလင်းပြောသွားတာတော့မရှိဘူးပေါ့နော်ကျွန်တော်ထူးခြားတာတခုကတော့ကျွန်တော်မြင်တာတော့ဒီအောက်တိုဘာ9ရက်နေ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်တော့မနစ်ကအနံပါမှာဒီမြန်မာစစ်ကောင်စီကနေပြီးတော့ဘုံကျတိုက်ခိုက်ခဲ့တာရှိပါတယ်အဲ့ဒီကိစ္စဖြစ်စဉ်အခုတစ်နှစ်ပြည့်တော့မဲ့ကာလမှာဒီနေ့ပြည်ကန်ဒီကာလမှာအခုထပ်ဖြစ်တာပေါ့နော်တိုက်ဆိုင်မှုတစ်ခုလို့ပြောလို့ရမလားပေါ့နော်ဒီအနံပါဖြစ်စဉ်ဒီနေ့ပြည်ကန်ဒီမှာဖြစ်ခဲ့တာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဒါပေမဲ့စစ်ကောင်စီကဒီကိစ္စမှာထွက်ပြီးတော့ညှင်းထားတာကိုကျွန်တော်တွေ့ရတယ်မှန်ပါတယ်ဗိုလ်ချုပ်စော်မင်းထွန်းကဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါသူတို့လောက်တာမဟုတ်ဘူးဒီ KIA ရဲ့ဒီလက်နက်ကိုတောင်ရန်ကိုတောင်ပောက်ကွဲမှုဖြစ်နိုင်ခြေရှိတယ်ဆိုပြီးတော့သူကညင်းချက်ထုတ်တဲ့ထဲမှာချိတ်ပြီးပြောတာရှိတယ်ပေါ့လေဒါပေမဲ့ဒီဟာနဲ့ပတ်သက်ပြီးတော့လာဒီ KIA ပါဝင်ဒီပြည်တွင်းလက်နက်ကိုင်တိုင်းသားအဖွဲ့အစည်းတွေအားလုံးလာဒေသခံတွေပါဝင်နိုင်ငံတကာအဖွဲ့အစည်းတွေအားလုံးကလည်းဒါစစ်ကောင်စီကလှုပ်တယ်လို့ပဲတတန်နဲ့ပြောနေကြတာရှိတယ်ဒီညင်းတာတော့သူတယောက်တည်းညင်းတဲ့အတန်ကိုပဲကျွန်တော်တွေ့ရပါတယ်သူ့အတန်ကတော့ပျောက်သွားပြီပေါ့လေဒါပေမဲ့ကျွန်တော်တို့လွန်ခဲ့တဲ့အာဏာသိမ်းတဲ့အချိန်ကနေစပြီးတော့စစ်ကောင်စီရဲ့လှုပ်ရက်တွေပြန်ကြည့်မယ်ဆိုရင်စစ်ရာဇဝတ်မှုတို့ကျူးလွန်ခဲ့တယ်ရသားပြစ်မှတ်တွေကိုအမြဲလိုတိုက်ခိုက်ခဲ့ပြစ်မှတ်ထားပြီးတိုက်ခိုက်ခဲ့တာကိုကျွန်တော်တွေ့ရတယ်ပေါ့နော်ကိုကျော်ကားတို့မှတ်မိမှတင်တယ်ကျွန်တော်တို့အနံပါကိစ္စအပြင်ပစီကြီးမှရှိတယ်ပေါ့နော်ပစီကြီးမှဆိုလို့ရှိရင်လည်းလူပေါင်း150ကျော်တေဆုံးခဲ့တယ်ရှိတယ်အဲ့ထဲမှာလည်းကလေးငယ်တွေနဲ့ဒီဟိုအမျိုးသမီးတွေအများစုပါဝင်ခဲ့တာရှိပါတယ်လက်ရကုန်းကလည်းမနစ်ကဆိုရင်လက်ရကုန်းကဖြစ်ခဲ့တဲ့ကိစ္စဖြစ်စဉ်တစ်ခုရှိတယ်ပေါ့လေဆိုတော့ဒီလဲကုန်းမှာဆိုလို့ရှိရင်လည်းဒီစာတင်ကျောင်းကိုဒီဝေဟင်စစ်စင်ရေးလောက်တာကိုကြီးကျယ်ကိုဝေဟင်စစ်စင်ရေးကျောင်းသားလေးတွေကျောင်းဆရာမတွေကိုတကယ်ကိုဒီစီလက်နက်ကင်ချင်းစီးနေတဲ့ပုံစံပြစ်ခတ်တိုက်ခိုက်ခဲ့တာရှိတယ်အဲ့မှာကလေးငယ်တွေအများပြတေဆုံးခဲ့တာတွေကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီလက်ရခြေရာတွေကိုကြည့်မယ်ဆိုရင်တော့အခုထွက်ပြီးတော့ညင်းပေမဲ့လည်းစစ်ကောင်စီအနေနဲ့ဟလာလွန်ခဲ့တဲ့ဇူလိုင်နဲ့ကလိုင်ဇာကိုအသေးအတန်စစ်ထိုးစစ်ဆင်နေခဲ့တာကျွန်တော်တွေ့ရတယ်အလက်နဲ့ကြီးနဲ့ပြစ်ခဲ့တာရှိတယ်လေနဲ့လာပြီးတော့ဘုံကျဲခဲ့တာတွေအရင်တော့ရှိခဲ့တယ်ဆိုတဲ့အခါကျရင်တော့ဒီလက်ချက်ကလည်းစစ်ကောင်စီရဲ့လက်ချက်ပဲဆိုတော့ကျွန်တော်ထင်တယ်အထင်ရှားတွေ့နေရတာဖြစ်ပါတယ်ဟုတ်ကဲ့ဒါကြောင့်မို့လဲရှေ့မှာလှုပ်ခဲ့တဲ့လှုပ်ရက်တွေအများကြီးရှိလာခဲ့တဲ့အခါကျတော့ဒါပါရှေ့ကလှုပ်ရက်တွေကိုကြည့်မယ်ဆိုရင်တော့ဒါဒီအဖြစ်ကထွက်ပြီးသားလို့ကျွန်တော်ထင်ပါသူတို့ထွက်ပြီးတော့ညင်းလဲနိုင်ငံတကာရောပြည်သူတွေကလက်ခံကြမှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့မကြခင်မှာပဲကျွန်တော်ထင်တယ်ဘာလက်နဲ့ပြစ်တယ်ဘလို့ပြစ်တယ်ဘာတွေဖြစ်တယ်ဆိုတာကိုမကြခင်မှာပဲကျွန်တော်ထင်တယ်အဲ့ဒီတာဝန်ရှိတဲ့အာဏာပိုင်တွေအနေနဲ့မကြခင်ထုတ်ဖော်နိုင်မယ်လို့ကျွန်တော်ထင်ပါတယ်။ဒီတိုက်ခိုက်မှုမှာဒီလွန်ခဲ့တဲ့နိုင်ဝက်လောက်ကကျွန်တော်ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ဒီ KIA ရဲ့သတင်းနဲ့ပညာရေးဌာနတာဝန်ခံဗိုလ်မှူးကြီးနော်ဘူးကိုကျွန်တော်ဆက်သွယ်မိတယ်။ဘာကြောင့်လဲဆိုတော့သူတို့ကဒီတိုက်ခိုက်မှုနဲ့မှာဒီလေယာဉ်နဲ့ကျဲတာလား drone နဲ့ကျဲတာလားလက်နက်ကြီးနဲ့ပစ်တာလားဆိုတဲ့ဟာကိုကိုယ်ပြပြမရှိသေးဘူးပေါ့နော်မရှိသေးတဲ့အချိန်မှာသူတို့စစ်ဆေးလုပ်နေကြတယ်ဒီလုပ်နေတာအဖြစ်ထွက်ပြီလားဟိုဘာဘယ်လိုရှင်းရှင်းလင်းလင်းသိရပြီလဲလို့မေးတဲ့အခါမှာဒီသူတို့နောက်ဆုံးသိထားတဲ့အခြေအနေကတော့ဒီဟာကထူးခြားတဲ့လက်နက်ကြီးတစ်မျိုးကိုတုံးပြီးတော့တိုက်ခိုက်တယ်လို့သူတို့လောလောဆယ်ယူဆထားတယ်ပြီးရင်အဝေးပြစ်အမြောက်တွေနဲ့ထပ်ပြီးတော့ပစ်တယ်လို့သူတို့လောလောဆယ်သိထားတယ်တော့ကလည်း scan တစ်ခုပါလက်နက်တိုက်တစ်ခုထားဖို့ဆိုတာလည်းမဖြစ်နိုင်သလိုတစ်ချိန်တည်းမှာပဲမြန်မာစစ်ကောင်စီအနေနဲ့ကလည်းရုရှားကနေပြီးတော့လက်နက်စမ်းတွေအဝေးပြစ်လက်နက်တွေကိုရှာဖွေနေတယ်ဝယ်ယူနေတယ်တင်သွင်းနေတယ်ဆိုတဲ့သတင်းတွေကလည်းကျွန်တော်တို့စဉ်ဆက်မပြတ်ကျွန်တော်တို့နိုင်ငံတကာသတင်းတွေမှာဖော်ပြခဲ့လို့ကျွန်တော်တို့ AR မှာရေးခဲ့တာရှိတယ်ဆိုတော့ဥပမာအပြင်သူ့ကိုအာခံနေတဲ့သူ့ကိုလက်နက်နဲ့ပြန်ပြီးတော့ခုခံတိုက်ခိုက်နေတဲ့အဖွဲ့အစည်းတွေပေါ့နော်။ကချင်ပဲဖြစ်ဖြစ်ကရင်ပဲဖြစ်ဖြစ်ဝါပဲဖြစ်ဖြစ်ကိုကံပဲဖြစ်ဖြစ်ဒါတွေကိုလက်လန်းမိအောင်သူတို့တိုက်ခိုက်ဖို့ကိုစစ်ကောင်စီကအမြဲတမ်းကြံစည်နေကြတာဖြစ်တယ်ဆိုတော့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒီရွာမှာရှိတဲ့ဒေသခံတွေကိုကျွန်တော်ကိုယ်တိုင်ဆက်သွယ်ပြီးတော့မေးကြည့်တဲ့အခါမှာဒီရွာကအရင်တော့ဒီလုံးဝကြေးရွာပဲရှိတယ်ကြေးရွာအနေနဲ့ဆယ်စုနှစ်ပေါင်းများစွာရှိခဲ့တဲ့ရွာဖြစ်တယ်ဒီ2017မှာစစ်တပ်နဲ့ဒီ KIA အကြားမှာတကြောပြန်စစ်ပွဲတွေပြန်ဖြစ်ခဲ့တယ်အဲ့တော့ပြန်ဖြစ်တဲ့အချိန်မှာအနီးနားကရွာတွေကလူတွေကဒီရွာကိုစစ်ဆောင်အနေနဲ့ရောက်လာကြပြီးတော့စစ်ဆောင်စခန်းလို့ဖြစ်သွားတာပေါ့လေဆိုတော့အဲ့ဒီနေရာမှာအခုလက်တလောခုနကောင်စောပြောတဲ့ဒီလိုင်ဇာကိုထိုးစစ်ဆင်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အနီးနားရွာတွေကနေအခုထပ်ပြီးရောက်လာကြတာပေါ့နော်အခုပောက်ကွဲမှုဖြစ်တဲ့နေရာမှာအဲ့လိုစစ်ဆောင်တွေကပို့ပြီးတော့ပြုတ်သိပ်ပြီးတော့ရောက်ရှိလာကြတယ်ပေါ့
ဆိုတော့ဒီနေရာမှာဒီဘုံမူကြီးနော်ဘူးပြောတယ်လို့မျိုးပေါ့လေဒီခုနလက်နက်တိုက်တွေထားเสียအကြောင်းမရှိဘူးလို့သူကလည်းပြောထားတယ်ဒီမြေပြင်လူတွေပြောတာလည်းဒီနေရာကလုံးဝစစ်ရှောင်းရဲ့အိမ်နေနဲ့တဲတွေပဲရှိတယ်တကယ်ပောက်ကွဲမှုဖြစ်သွားတဲ့အချိန်မှာအကုန်လုံးကဖြိုလိုက်တယ်လို့လဲပြီးရှင်းလိုက်တယ်လို့မျိုးကိုပျက်စီးသွားတယ်စစ်ရှောင်းနေအရက်သားတို့ပြစ်မှတ်ထားရဲဆိုတော့ဒါ war crimes ဆိုခေါ်တာပေါ့နော်ဒါစစ်ရာဇဝတ်မှုကျူးလွန်တယ်လို့ကျွန်တော်တို့ပြောလို့ရတယ်အာဏာမသိခင်တုန်းကဒီလိုမျိုးကျူးလွန်ခဲ့တာရှိပါတယ်ရခိုင်ပြည်နယ်မှာရောကရင်ပြည်နယ်မှာရောရှမ်းပြည်နယ်မှာရောဟလာအထူးသဖြင့်အဲ့လိုတိုင်းသားဒေသတွေမှာစစ်တပ်ကနေပဲတကယ်ပြစ်မှတ်ထားခဲ့ရတယ်ရှိပါတယ်အခုဒီကိစ္စမှာဆိုရင်လည်းကျွန်တော်တို့အာဏာသိမ်းတဲ့ချင်းနဲ့စပြီးတော့ခုနကျွန်တော်တို့ပြောခဲ့တဲ့အနံပါတို့ပစီကြီးတို့လက်ရက်ကုန်းတို့အခုဆိုရင်လည်းမုံလန်ခတ်ပေါ့နော်ဆိုတော့ဒီဖြစ်စဉ်တွေကိုကျွန်တော်တို့ကြည့်မယ်ဆိုရင်တော့စစ်ကောင်စီအနေနဲ့အယက်သားပြစ်မှတ်တွေကိုအဓိကထားပြီးတော့တိုက်ခိုက်နေတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နိုင်ငံတကာကမှတ်တမ်းရှိပြီးသားဖြစ်တယ်ပြီးတော့ကျွန်တော်တို့အခုအတိုက်ခံဖွဲ့စည်းတဲ့အစိုးရဆိုရင်အာဏာသိမ်းတဲ့အချိန်တွေကစပြီးအခုအချိန်ကြီးအစိုးရအတွင်းလည်းတပ်ဖြတ်မှုပေါင်း20ကျော်ခဲ့ပြီလို့ကျွန်တော်တို့သိရတယ်ပေါ့နော်ဒီဖြစ်စဉ်ကလာဒီမကြခင်မှာနေပြည်တော်မှာကျင်းပမဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေးသဘောတူစာချုပ်ပေါ့ NCA စာချုပ်ရှစ်နှစ်မြောက်နှစ်ပတ်လည်လှုပ်ဖို့ပြင်နေတဲ့အချိန်နဲ့လည်းတိုက်ဆိုင်တယ်တစ်ဖက်မှာနောက်တစ်ခုကကြတော့စစ်ကောင်စီကြိုးပမ်းနေတာတိုင်းသားလက်နက်ကိုင်တွေနဲ့လှုပ်မဲ့ဆိုတော့ဟလာဒီပြည်တော်စုငင်းငင်းညီလာခံကြီးလှုပ်ဖို့ကြိုးပမ်းနေတဲ့အချိန်ခါဖြစ်တယ်ဆိုတော့ဒီလိုအချိန်ခါမျိုးမှာဒီလိုမျိုးလှုပ်တာဟာ KIA ကိုစစ်ရေးအရာဟလာဒီ PR ပေးတဲ့သဘောမျိုးလုပ်တယ်လို့တခြားလက်နက်ကင်အဖွဲ့အစည်းတွေကိုလည်းဒီမှာတက်ဖို့အတွက် PR ပေးတယ်ဆိုတော့သုံးသက်ချက်တွေကလည်းရှိနေတယ်။အဲ့ doesn't make sense to me ကျွန်တော်အဲ့ logic ကိုကျွန်တော်လုံးဝနားအောင်မလဲဘူး။ငြိမ်းချမ်းရေးလိုချင်တယ်ဆိုရင်ငြိမ်းချမ်းရေးလိုချင်တယ်ဆိုဘုံကျဲစရာမလိုငြိမ်းချမ်းရေးစကားကိုပြောမှာဖြစ်တယ်။အဲ့တော့စိတ်နဲ့ငြိမ်းချမ်းရေးကိုရွေးမှာလားဘုံနဲ့ငြိမ်းချမ်းရေးကိုရွေးမှာလားဖြစ်နေအခုစားဟလာဆိုတော့ကျွန်တော်မြင်တာတော့ခုနကပြောသလိုပေါ့ဒါအားလုံးကိုချင်းချောက်တာလားအားလုံးကိုစိန်ခေါ်တာလားဘယ်လိုလုပ်ပြီးတော့ဟလာအခုလိုအကြမ်းဖက်မှုတွေနဲ့လင်းမြန်နဲ့လွတ်ပြီးတော့ဘုံတွေကျဲပြီးတော့ငြင်းငြင်းတိဆောက်လို့ရမှာလေဟုတ်တယ်မလားမှားနေတယ်လေအခုလိုမျိုးဟလာလင်းမြန်နဲ့ဘုံကျဲတယ်အဝေးပြက်လက်နဲ့ပြစ်တယ်ဟလာပြီးတော့အကြမ်းဖက်လုပ်ငန်းတွေလုပ်တယ်ဒါတွေကြောင့်ငြင်းငြင်းရမယ်လို့မြန်မာစစ်ဗိုလ်ချုပ်တွေကထင်တယ်ဒါငြင်းငြင်းနဲ့ပို့ပြီးဝေးမှာပဲရှိတယ်လေကျွန်တော်တို့လိုပဲမြင်တယ်ဆိုတော့နောက်တစ်ခုကကျွန်တော်မြင်တာတော့ငြိမ်းချမ်းရေးနဲ့စစ်နဲ့ငြိမ်းချမ်းရေးလို့ပြောရင်ငြိမ်းချမ်းရေးနဲ့စစ်ကိုရွေးခိုင်းတာလားဒါမှမဟုတ်ငြိမ်းချမ်းရေးနဲ့ဘုံနဲ့ရွေးခိုင်းတာလားလို့ဖြစ်နေပြီပုံစံသူတို့လုပ်တဲ့ပုံစံကျွန်တော်တင်တဲ့ logic ကိုတွေးတဲ့ပုံစံကအဲ့ပုံစံမရောက်ဘူးအဲ့လို logic ကိုသူတို့စဉ်းစားတဲ့ logic ကိုကျွန်တော်နားမလည်နိုင်ဘူးပေါ့နော်ဒါကနိုင်ငံတကာလည်းနားလည်ဖို့ခက်မယ်လို့ထင်ပါတယ်ဆိုတော့အခုခုနကိုကျော်ကပြောသွားသလိုပဲ NCA ရှင်းနှစ်ပြည့်ကိုသူတို့ဝင်းထတဲ့နဲ့လုပ်ပြခြင်းနဲ့အဲ့မတိုင်ခင်တပတ်အလုံးမှာပဲသူတို့ဘုံကျဲပြီးတော့ဟလာလူပေါင်းများစွာသူတို့တက်ဖြတ်လိုက်တယ် World Crime ကိုသူတို့ကြီးကျူးလွန်တယ်ပေါ့နော်ဒါကိုစဉ်းစားငြင်းငြင်းဘလို့ငြင်းငြင်းဘလို့တိဆောက်ကြမလဲဆိုကိစ္စပေါ့နောက်တစ်ခုကျွန်တော်မေးချင်ပြောချင်တာကတော့ကချင်ရဲ့အခန့်ကဏ္ဍကိုနည်းနည်းပြောစေချင်တယ်ကချင်ဘာလို့ဦးတီပြီးတိုက်နေတယ်လဲဆိုကိစ္စပေါ့တကုတ်တစ်ခက်တိုက်နေတယ်ဆိုကိစ္စပေါ့ဟုတ်ကဲ့ဒါကတော့ဟလာဒီသူတေတီတွေရပြောတာလည်းရှိပါတယ်ဒီမြေပြင်အခြေအနေတွေကလည်းအများကြီးတိုက်ဆိုင်မှုရှိနေပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ KIA ကဒီစစ်တပ်ကဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာသူ့ရဲ့အင်အားကိုပို့ပြီးတော့တိဆောက်လာတာတွေရှိတယ်။တစ်ဖက်မှာလည်းနယ်မြေတွေပို့ချက်လာတယ်။နယ်မြေအင်အားတွေပို့ပြီးတော့တိဆောက်လာတာတွေရှိတယ်။တစ်ဖက်မှာလည်းဟလာဒီမိတ်ဖက်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုစီရေးအရာရောလာဒီစစ်တင်နှန်းတွေပေးတာရောစီရေးသူတပြင်း PDF ကိုဟုတ်ကဲ့ PDF ကိုတင်နှန်းပေးတဲ့ကိစ္စတွေထောက်ပို့ခဲ့တဲ့ကိစ္စတွေစကိုင်းတခွင်မှာလှုပ်ရှားနေတဲ့ကိစ္စတွေပေါ့ဟုတ်ကဲ့သူရဲ့ဒီစီရေး empire ပို့ပြီးတော့ကျယ်လာတဲ့အပိုင်းတွေလည်းရှိတယ်ပေါ့လေနောက်ကအေးလို့အဖွဲ့တွေလည်းသူ့ရှိမှာအခုချိန်ကြီးရှိတယ်ဒီပန့်ဖို့ပေးထားတာရှိတယ်ပေါ့လေဒီခုနမြန်မာပြည်အလဲပိုင်းကိုကူညီနေတဲ့စီးရအကူညီနေတဲ့ပိုင်းတွေလည်းရှိတယ်ပေါ့ဒါကြောင့်ပို့ပြီးတော့ဒီလိုမျိုးချင်းကြောက်တယ်လုတ်တယ်လို့ဒီသူတေတီတွေကတော့တုံ့တက်ကြတော့ဆိုစစ်စကန်တွေ KIA လည်းအရင်တော့သူဆုံးရှုံးခဲ့တဲ့စစ်စကန်တွေပြန်ပြီးတော့တိန်းတာတွေသူ့နယ်မျိုးပို့ပြီးချဲ့တာတွေလှုပ်ဆောင်ခဲ့တာတွေ့ရတာဟုတ်တယ်မလားဟုတ်ကဲ့နောက်တစ်ခုကကြတော့အခုလက်ရှိဒီလိုက်စာကိုစစ်ကောင်စီကစစ်စင်ရေးလုပ်နေတာလနဲ့ချီရှိလာပြီပေါ့လေဒီစစ်စင်ရေးမှာလိုက်စာဘက်ကိုမရောက်ဖဲနဲ့လန်ခီးမှာတင်လန်ကြကုန်တဲ့အခြေအနေတွေအများကြီးရှိတယ်
တိတ်တိတ်ကလေးနဲ့စစ်ကောင်စီစခန်းတွေကိုဒီတည်င်းမထုတ်ပြန်မနဲ့တိမ့်လိုက်တဲ့ဟာတွေလမ်းမှာတိုက်ခိုက်ပြီးတော့လက်နက်တွေယူလိုက်တဲ့ပွဲတွေကလည်းမနေဘူးဒါတွေက KIA ဘက်ကတရားဝင်တည်င်းမထုတ်လို့ပဲကျွန်တော်တို့ဟိုဒီထုတ်ရေးလို့မရပါဘူးမြေပြင်အခြေအနေတွေမှာကျွန်တော်တို့ဒီလိုကြားရတယ်ရှိပါတယ် KIA အတန်တိတ်စစ်စင်ရေးတွေပေါ့အဲ့တော့တစ်ချိန်တည်းမှာပဲအဲ့ဒီ KIA နေမြေထဲမှာပဲသွားလာလှုပ်ရှားနေ AA ရဆိုရင်လည်းသူ့စကန်နေလည်းမကြသေးခင်ရပဲတိုက်ခိုက်ခံရတာရှိခဲ့တယ်ဆိုတဲ့အခါကျတော့သူတို့ကတော့အခုပြန်ပြီးတော့ပြောနေတာကတကြောပြန်တိုက်ပွဲတွေပြန်ဖြစ်လာနိုင်တယ်ဆိုပြီးတော့ထုတ်ဖော်ပြောဆိုရတယ်ကျွန်တော်တို့ရှိတယ်ပေါ့ဟုတ်ပါတယ်ဆိုတော့အခုလိုလောက်ရက်တွေပေါ့လေခုနပြောခဲ့တဲ့ရှေ့မှာပစီကြီးရှိမယ်ဟလာအနံပါရှိမယ်ဒီလက်ရက်ကုန်းရှိမယ်အခုလိုဟို20ကျော်လောက်ကိုလှုပ်ထားတဲ့လောက်ရက်မျိုးတွေနဲ့ဒီတခြားလက်နက်ကင်အဖွဲ့အစည်းတွေရောတန့်သွားမလားပေါ့လေသူတို့တွေးတယ်လို့မျိုးတန့်သွားမလားပေါ့အဲ့တော့ကျွန်တော်တို့မပြောမလဲဆိုတော့မကြသေးခင်ကချစ်လည်းပြန်ပြီးဖြစ်လာတဲ့စစ်ပွဲနဲ့ပတ်သက်ပြီးဒီပါလက်စတိုင်းနဲ့အစ္စရေးရဲ့တိုက်ဟိုကြည့်ပြီးတော့ပြိပက္ခကိုကြည့်ပြီးစစ်ပွဲကိုကြည့်ပြီးတော့မြန်မာစစ်ကောင်စီကထုတ်ပြန်တာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ပြဿနာတွေကိုဒီစစ်ပွဲကိုထင်းထင်းသိမ်းလုပ်ကြပါထင်းထင်းသိမ်းလုပ်ကြပါဆိုပြီးပြောတာရှိတယ်ပေါ့နော်ဆိုတော့ငင်းဘီဒုကာကြီးထင်းထင်းသိမ်းလုပ်ကြပါဆိုတဲ့အခါကျတော့ထင်းထင်းသိမ်းလုပ်ကြပါဆိုတဲ့အခါကျွန်တော်တို့ကလည်းပြောရမှာထင်းထင်းသိမ်းလုပ်ကြပါဆိုတော့မြန်မာစစ်ကောင်စီကပြောရဲဆိုရင်ဒါမြန်မာပြည်ရဲ့ standard army တစ်ခုအနေနဲ့သူကထင်းထင်းသိမ်းလုပ်ပါဆိုတာဒီစစ်တပ်ရဲ့ standard တစ်ခုလားပေါ့နော်ဒါအခုလို့ကျွန်တော်တို့အပြစ်မဲ့တဲ့ပြည်သူတွေကို target ထားတယ်အပြစ်မဲ့တဲ့ပြည်သူတွေကိုတတ်တယ်ဟလာဒါဝန်နဲ့ကြတကယ်ကောင်းပါတယ်တကယ်တော့เนาะအဲ့လိုလုပ်ရက်တွေကို तू ကသူကိုယ်တိုင်ကျူးလွန်နေတာသူ့ရဲ့တိုင်းပြည်ထဲမှာသူ့ရဲ့အိမ်မှာเนาะအဲ့တော့သူ့မှာအိမ်မှာဘာဖြစ်နေလဲဆိုတာလည်းပြန်ကြည့်ဖို့တော့လိုတာပေါ့အဲ့တော့အချမ်းဖက်ရင်ငင်းရမှာလားမရနိုင်ပါဘူးအဲ့တော့ကျွန်တော်တို့ကပြောမှာဒီလိုစစ်ဗိုလ်ချုပ်တွေဘယ်လိုများထင်းထင်းလှုပ်ဆောင်ကြမလဲဆိုတော့ကျွန်တော်တို့ကြည့်ရမှာပေါ့ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က